在想这些，慢慢的是还在灵性嘛，东边是脑子，这个南庄还在慢慢的压了。今天压了以后，慢慢的压的你们那家压的你，这样那一些你搞不懂。从那那那那那那有点酸，不要心，不能别的意。工作后还有留的了，那么在那中前一天，一年前的，可能在家那公司。Yeah, I love you.
ုလဲလို့သိရင်ပွားများရတဲ့အကြောင်းဘာလို့မလဲပွားများရတဲ့အကြောင်းပါဗျာအလုပ်တွေးအလုပ်ကိုကြည့်တာကတော့ကိစ္စညာပါဗျာဟုတ်ပါဘူးတွေးလို့ကိုကြည့်တာကတော့ကိစ္စညာပါဗျာလက်ကသစ္စာဆိုတာပွားရမယ့်သစ္စာမှလာစသည်အပြင်အဲ့လိုတိုင်းတိုင်းနဲ့တိုင်းပြီးတော့ပွားတဲ့အလုပ်ကိုကောင်းလာလို့ဆိုတာလုံးလုံးလက်ဆုံးပန်းနဲ့ရောက်လာတာကိုတော့ကြားရတယ်လက်ဆုံးပန်းနဲ့ရောက်လာတာကိုတော့ကြားရတယ်ပြည်ပရိညာမလေးပွားရမယ့်သစ္စာကဘာသစ္စာလဲလက်ကရှင်းပြခြင်းလည်းဆိုရုပ်တွေကိုလို့ဝန်ထမ်းမှာဘာသစ္စာသိနေလဲဘယ်ကြောင့်ဖြစ်ပြခြင်းရေဘာသစ္စာသိနေလဲကိန္နာဘာလားလို့သိရင်သစ္စာဉာဏ်ဟုတ်လားနော်အဲ့တော့ပွားများနေတဲ့သစ္စာဉာဏ်ဖြစ်ပြနေတဲ့ဉာဏ်လို့ပွားများနေတဲ့မရှိပါလားမရှိပါလားမရှိပါလားလို့စောပြတဲ့ချက်နေတာဒီဘက်ကသစ္စာရဲ့ကိစ္စဉာဏ်မှာဘက်ကသစ္စာရဲ့ကိစ္စဉာဏ်ဖြစ်ပြနေတဲ့ဉာဏ်မှာသုံးသွားပြီဆိုလို့ရှိရင်တော့အော်သုံးသွားလို့ပြလိုက်တာပါဉာဏ်တော့ဉာဏ်ပါလေပါပါလေတော့ပါဉာဏ်လေတော့ဒါနဲ့အခုခေါ်ရမှာရုပ်ကလေးဓာတနာကျော်မနေ့ကလည်းရုပ်ကလေးကိုပုံပြတယ်ဓာတနာကျော်အပိုင်း7ကိုလောကီလောကုတ္တရာသတိသောသဘောတရားတွေနဲ့ဤနာယပြီးတော့သာမန်လူတွေနေတဲ့ဓမ္မတွေတဲ့ဘုရားတော်မိဘဘုရားများအာလို့လောကအလယ်မှာသာတိကြောင့်မိမာလေးအဘုဒ္ဓမဖြစ်အောင်သူစိတ်တော့ကရေးအောင်ဖဲ့လားဒီမိမာလေးကြောင့်သာတိတွေလည်းသူစိတ်တော့ကအဘုဒ္ဓမဖြစ်အောင်သင်္ခါကြရယတန်ဒီမထရအောင်သာဓုတဲ့မိမရေးကြရရအောင်ဆိုလိုတာကဘုန်းကြီးကျေးဇူးတော်လားဆက်တဲ့လားဆက်ပါပါဘုရားဘုရောကိဇတနာဘာဇတနာလဲဘုရားဘုရားလောကိဇတနာလောကိအမြင်တွေပေါ့လေနော်တခါရှင်းပိုင်းမှာလောကုတ္တရာဇတနာဆိုပြီးတော့မှနိဗ္ဗာန်ရဲ့သဘောတရားကိုကိလေသာချုပ်တဲ့နိဗ္ဗာန်ရဲ့သဘောတရားကိုခန္ဓာကရဲ့အလုပ်ရဲ့ဘဝဘောနာဟုတ်ကဲ့လားဒီကဓာတနာပိုင်းမှာနှစ်ပိုင်းပူလိဟောပြပါလေလောကုတ္တရာကိဓာတနာနဲ့လောကုတ္တရာဓာတနာဓာတနာဆိုတာကအမြင်ပေါ့ပလားသံဗရာကပြည့်စုံတာပေါ့အမြင်အမြင်မှကျလို့လည်းပြည့်စုံတာပြောပါလေတော့မြင်ပါလေပြည့်စုံပါဘုရားဆုံးကကမှန်နေဘယ်မှာလာဝင်တော့ဘုရားဘာသာဝင်ပါလို့ရှိရင်အမြဲတမ်းမြေလုံးနဲ့ပြည့်စုံခြင်းတရားရှိခိုးတဲ့မြတ်ကဘာပြောလဲအာတုတ္တဝါကုသဇဏတုတ္တဝါခရိယသာဝကောအာတုတ္တဝါကုသဇဏအာတုတ္တပညာဘုံတုတ္တမရှိသောခန္ဓာကြေရောက်တရားဥပဒနာရှားမှုသောဤဓမ္မတော်တရားရဲ့နာကမှတ်သားလေးလာခြင်းမှမရှိတဲ့ပုဂ္ဂိုလ်သည်အာတုတ္တဝါဘုဒ္ဓကမရှိတာပေါ့ဘုဒ္ဓဇနောအယူကံဘဝကဘယ်လိုပြောင်းနိုင်လို့လဲ။ဟုတ်တယ်နော်။ဒါကြအာတုဏကဘုဒ္ဓဇနော။ဒါနဲ့ဒုက္ခဘုဒ္ဓတ္တရဲ့ပညာဉာဏ်လေးရှိလို့ဘယ်လိုလဲ။ဘုဒ္ဓတ္တ။ဒါကတုဒ္ဓဝါအရိယာသာဝကော။ဘုဒ္ဓကဘုဒ္ဓတ္တရဲ့အမြဲဉာဏ်လုံးရဲ့ပြည့်စုံသောအရိယာသာဝကောအရိယာရဲ့သာဝက။ဒါကတုဒ္ဓဝါအရိယာသာဝကော။ဆုံးလာရုံနဲ့ပညာဉာဏ်ဘုံသူတာနဲ့ဓာတနာသံဗရာဉာဏ်လုံးနဲ့ပြည့်စုံရင်ဆိုကြတော့ဓာတနာသံဗရာဉာဏ်လုံးနဲ့ပြည့်စုံတယ်ဆိုရင်အရိယာဖြစ်နိုင်တယ်ဘာဖြစ်နိုင်လဲအရိယာဖြစ်နိုင်ပါလားဒီဘဝဒီကဘုဒ္ဓဘာသာနဲ့ဖြစ်တယ်ဆက်လာတော့ဘုဒ္ဓဘာသာနဲ့ချင်းနေတဲ့အခါဆရာတော်ကဘောဓိဥစ္စာဘုဟုဆရာပြရဲ့အေသတာတရားတွေဆိုတော့ရှင်တော်ပြဘုဒ္ဓကလို့ဆိုတော့ဒီကိုလျောင်းလိုက်ရပါဘုရား။အဲ့တော့ဘုရားမှာလည်းဖြစ်တယ်။သစ္စာတရားနဲ့နာကျန်ချမ်းရပါရဲ့နဲ့ပုတုစေအယူအကံဘဝနဲ့ဒီလိုမှသိတဲ့အခါကျတော့တင့်ပုံပွားကိုစုပက်တဲ့ကိုယုကာယဟောတာဟိတံနဲ့သင်ရမယ်ဆိုရင်ဖြင့်ဒီကျုပ်မှာဘုရားဘာသာဖြစ်ရလို့တတ်မလား။ဘုရား။အဲ့လိုဘုဟုကနဲ့ပုဂ္ဂိုလ်စိတ်ချလက်ချယုံယုံကြည်ကြည်နဲ့သိရတဲ့ဆိုရင်ဘာသံဃာနဲ့ပြည့်စုံရမယ်သုတ္တမထေရမှာဘာသံဃာနဲ့ဘာသံဃာပါဗျာဓမ္မသံဃာကျောင်းဓမ္မစီကျောင်းအခုဌာနကမှာထေရဝါဒဓမ္မသံဃာဟ
အဆရာကခေတ္တဝါဒကိုသောင်းသိပြောမှာပေါ်ပါတယ်နော်အဲ့လိုလဲသောင်းတဲ့တရားတွေပေါ့ဒီကိုလေးတို့ကတော့ခေတ္တဝါဒဘာဝနာဓတနာသံသာခေတ္တဝါဒလမ်းကြောင်းကနေတော့ဘာဝနာပွားများဖို့အပိုင်းကဓတနာအမြဲတမ်းပြတ်သတ္တရာပြည့်စုံအောင်ကိုလေးတို့ကခေါ်ရတယ်ဒါကြောင့်ခေတ္တဝါဒဘာဝနာဓတနာသံသာဟုတ်ပါလားနော်ဒီတော့ဒီအဲ့တော့ဆရာတော်ကပြောကြတာသူရှိတော့တဲ့အမျိုးမျိုးတို့အားသုရတ္တနာမှာလည်းလိမ္မာအောင်ရင်ကြည်အောင်သိမြင်အောင်ကိုးကွယ်မှုယုံကြည်မှုစိတ်ကံမှုဟုတ်လားနော်အတိဉာဏ်ပိုင်းဆိုင်ရာမှာရှင်တော်ပြဗုဒ္ဓရဲ့အလိုတော်ကြားဖြစ်အောင်လို့ကရုဏာမေတ္တာစီမံစွာနဲ့ဒါသင်္ချာပူဇော်ပြီးတော့မှဟောပြောပြကြတယ်လို့ပြောရမယ်နော်အလိုတော်ကျေးဇူးရတဲ့တရားလေးလို့မှတ်ပါတယ်ကောင်းပြီကံလို့ဓာတ်တဏ္ဍာအဲ့မှာဒုက္ခဘုရားမှာနော်ဆိုတော့ရှင်ဦးကဘယ်လိုပြန်မှပြန်လို့ရှိရမလဲလို့ဘေးရင်ကံနဲ့တရားအကျိုးကိုယုံကြည်တဲ့ဓမ္မနာသံဃာတော့ရှိရတယ်။မှန်ပါပါ။ကံနဲ့တရားအကျိုးကိုယုံကြည်ရတယ်။ကောင်းတာလို့ရင်ကောင်းတယ်။မကောင်းတာလို့ရင်ကောင်းတယ်။မှန်ပါပါ။ဒါယုံကြည်ရတယ်နော်။တခါတော့ဒီလိုကိုယ်နိုင်လို့မဝင်လို့ကဒီလိုအနန္တကံကိုကျူးရှင်ဖတ်ပြီးဒီလိုပြုဝေသားလို့ဒီလိုတော့သင်အောင်လို့ရဲ့ကွယ်လွန်ခြင်းအခင်းအမတ်အစဲနဲ့တော့လည်းသာရရသူ့ကောင်းလို့ပြနေတော့ဒီမှာကိုတဲဆိုရမချိုးလို့ဆိုနေတယ်ဘယ်လိုဖြစ်တဲ့ဒီမှာလည်းယေရှုကြီးပန္နာကတို့ချတယ်တို့လည်းကြည်လို့လို့ဆိုရတာနော်ဘယ်နဲ့ပြင်냐ဒါတို့ဘုရားဘာသာတိုင်းဘုရားဘာသာတိုင်းဘယ်ကြီးမှမကင်းတဲ့လူတွေလို့ဘာသာတို့ဘယ်ကြီးမှမကင်းနိုင်တာလည်းဆိုပြီးတော့ခန္ဓာရှိမပြရမလဲဆရာခန္ဓာရှိမပြရမလဲသင်္ကန်းရဲ့ဇာတော်ကတထဝါပဒပိတ္တံဒေဋ္ဌိဇာတလူတက်တိခလာကြတယ်ဘုလိုပုဒ်တာပုဒ်တာမှာခလာပါလေပတောမန္တပရိသတိကိတဝန္တကရိမတိကုလဝါတာတိရတိကာယေသမလူတက်တိအထဝါပဒပိတ္တံဇေတိသမလူတက်တိဟောငါတို့ကြည့်ရင်ငါတို့ရဲ့တာကတိတွေကငါတို့ပြုစုပေါ်ရနေပဲဆော့ဆော့ပေါ်ရနေတယ်သိလားပတောမန္တပရိသတိကိတဝန္တကရိပြုစုတဲ့ဆော့ဆော့တာဘောပဲတည်းလို့ခေါ်ပါလေ။ဘာကြောင့်ဝါဒပဲတည်းဒီသင်္ဝါဒပဲတည်းဘာလို့မသွားတဲ့ဒနာကလေးအယောင်တော်ထွက်နေလို့ထွက်ပေးနေလဲ။ဘာလို့ဈေးကိုပူကြည့်ရမှာတောက်လျှောက်ပေါ်ရနေမပြုစုပေါ်ရနေလဲ။ဟုတ်လားနော်။အဲစကြည်လို့လို့ခေါ်။မှတ်တော့စကြည်လို့ပူကြည့်ချုံးလို့ဒီမှာတရားနာတိုင်းပေါ်ဖြစ်တာသွားတိုင်းပေါ်သာနာဝိညာဝုဒ္ဓတွေဆောက်လိုက်တိုင်းပေါ်အတွက်သာလနေမှာသတိနာနေမှာကိစ္စတော့ကဝိုင်းဝေါ်ပြီးတော့သာယုံပြုစုဆောက်လျှောက်လို့မိမိဘာနော်။ခမိဘာနော်။တရားကတော့နော်။ဖေးအားကြံချင်းနဲ့ဆိုင်တဲ့ခါတာကျွန်တော်တော်လို့မယ်ဘုရားဝင်မယ်ဖေးလို့တာလာတဲ့ကတော့ကြဒီလာတဲ့ကဆောင်ရကြဟောကြည့်စမ်းဘုသူခါရတာတာသမီးကလိမ္မာနဲ့တာသမီးနဲ့ပြေတော်တယ်လေလိမ္မာနဲ့တာကြည့်အားဖြစ်တယ်လိမ္မာနဲ့တာကြည့်ပါလေတာဘုရားအားကိုးတော့ဘောလိမ္မာနဲ့တာကြည့်ချမ်းကျားကြောက်ကြအောင်လေ။ဟုတ်လား။အေးဒါကလည်းဟိုဇိမ်မာနဲ့တမီးကကြီးဖြီးလာ။ဖြီးခဲ့တယ်တဲ့။ကြီးလို့မိမအရင်ကိုကြားတယ်။မှန်ပါဗျာ။မလိမ်မာနဲ့တမီးကတော့ကြီးရင်မီးကျောက်ကြအောင်လေ။သူနဲ့ပတ်သက်လို့ခုလောင်းနေရတာ။ဒီအားလို့ချင်းဖြီးလို့ဖြစ်အောင်ချင်းကြအားလို့ပြောလို့။မှန်ပါဗျာ။မီးလို့ကြားလို့ဆိုရင်မိမိလည်းမကောင်းပေါင်းဝေးတယ်လည်းမကောင်းအားလို့ဒူလောင်နေတယ်လို့ပတ်ရမယ်နော်။မှန်ပါဗျာ။ဒါကြောင့်ဒီအဲ့တော့ဘုရားတို့သာသနာ့မှာဆိုလို့ရှိရင်ဒါမိမတို့ဘုရားကလာနေလားမိမတွေမိမတွေဒီမှာလာတာသာသမီတွေပေါ့မှာသာသမီတော်ဆောင်နေလို့လေဘုရားကလည်းတိကျတာပါလားတိကျတိကုလားဘုရားကသိတယ်လေမန်းစိကိုဘုရားကိုဆောက်ရှောက်ပါရနေတယ်ထိတ်ထိတ်ပါရနေတယ်ဘာသာကိုဘာသာကိုဟဲ့နော်မှာကိုယ်တိုင်တို့ပဲဆိုလို့ဆက်ရတယ်မချောင်းတော့တယ်ချောင်းတော့တယ်ဆိုလို့ရှိရင်ဒီကလေးတွေဟိုတဲ့အမှုလေးတွေမှာအမှုလေးတွေကအဲဒီတော့ဒီလိုပဲချုပ်လို့ဒါတိတိကျကျပါတော့ဘုရားသိမှာဟုတ်တော့အဲဒါလူကရေပေးလိုက်ကြကဲတိတိကျကျတဲ့ခါကျတော့ဒီလိုလိုအောင်ပုဂ္ဂိုလ်တွေသောက်တဲ့အကြောင်းလက်တွေသောက်တဲ့အကြောင်းဟုတ်တယ်နော်ဟောဒါဘုရားသိလို့သောက်တဲ့အကြောင်းမှလားကျောင်းယူရင်းသွားလို့ရှိရင်အဲ့ဒါယူရင်းသွားလို့ရှိရင်ဘာလို့မှပြုလို့သောက်ရမှာဘုရားရှိမှာလားဘောဟုတ်တယ်နော်အဲ့တော့ဘုရားသိလို့မချုပ်လို့ဖြေသွားတဲ့အခါကျတော့ဘုန်းကြီးရဲ့တိတိကျကျလက်ကျိုးဆက်တာလာပြီးမှာဘောကုလားလို့ပြောတယ်။ဒီဒီညောင်းကြည့်တော့ကုလားတော့သိတဲ့အဲ့ဒါပဲ။တချို့ကတိုင်းဖို့ဒီအလှရဲ့အာလုံးကသမဏေကျန်ဖို့လည်းတတ်နေမှလည်းမပြရဘူးဗျ။မှန်ပါဗျာ။နောင်လာတော့သာသားတဲ့သမီးတွေကဒီတိုင်းဖို့ကလည်းဘာဖြစ်နေလဲလို့ပြောနေတာမျိုးညင်းမမီလို့ပြုစုဆောက်ရတဲ့အမှုညင်းကြည့်နေတဲ့လူတွေကလည်းဆိုလို့ရှိရင်ဘုရားလက်ကတိတ်ပဲတရားတွေဆိုလဲအော်
့ပါတယ်ကိစ္စကုသိုလ်ကောင်းမှုကြီးပြည့်စုံနေတယ်။ဒါကတော့တတ်နိုင်နေတဲ့အချိန်တွေတော့ကုသိုလ်ကြီးပြေဦးမှာ။ဘုရားပြည့်ပြေဦးမှာကုသိုလ်ကောင်းလို့ညာပဲ့လို့ဒါကြောင့်သမုတိကိုလည်းမပယ်နဲ့ပရမတ်ကိုလည်းမပယ်နဲ့အဲ့တော့တတ်နိုင်တဲ့နေရာမှာစိုက်ဖို့ပရိယာတော့တွေ့လို့လူရှင်နေနိုင်ရရတာတတ်ရမှာ။တတ်ရမှာသူကစိုက်ဖို့ဘာမှမတတ်တဲ့နေရာသူနဲ့အချုပ်ကြတာသူ့ကိုယ်လိုပါသူ့ကိုယ်မရှိဘူး။တို့တော့တိုင်းတော့ကြောက်ပါရဦးရ။ဒါနဲ့ဘုရားတက်လို့ရအောင်တက်မရ။အဲတက်လို့ရအောင်ကျောင်းတော်ကျန်းသာရတာကိုလည်းတက်နေပါပဲ။ဟုတ်လားနော်။အဲတိုင်းတော့မရှိနိုင်တဲ့မူကြောင်းမရဘူးကွာ။တစ်ချက်တော့သူပေါင်းလို့တော့မှတွေ့လို့ရှိပြီလေးနဲ့တို့ကြည့်ဝယ်လိုက်ကြအောင်လို့ဒီနေ့တရား။တမန်လည်းဘုရားမှတ်ရတဲ့တရားတွေကကံနဲ့ကံရဲ့ဘုရုံရှိတဲ့ကာမတရားညံ့နေမှတက်တာကလား။အဲ့ဒါကတော့သာလို့ကံမှတက်တာကလား။ကံပေါ်မှာအမြင်မှန်တယ်လို့ရှိရမယ်။ကံပေါ်မှာဘာလဲလဲ။ကံပေါ်မှာအမြင်မှန်တယ်လို့ရှိလို့မှားရင်းသွားမယ်ဆိုလို့ရှိရင်တော့ဖြေရှိ့ကအမြင်ရှိ့ကကောင်းတာလို့ကောင်းချင်ပြီးကမကောင်းတာလို့မကောင်းချင်ပြီးကဟောအဲ့ဒီလိုကလေးဒီအခရိယာလေးဒီနတ္တိကဒိဋ္ဌိဝတ်ချလာတော့ကိုယ်မျိုးလို့ဝါလာလို့ကျန်းနေလိုက်ကျန်းရနေလိုက်ရဘာလို့ကိုယ်ကတူသူများတဲ့ဘုံဘုံစဉ်းကြရှာဟုတ်လား။ဘုသူ့ဘုံမှာလည်းမကိဘာမကိကျန်းဒါမျိုးတွေပေါ့အဲ့တော့အဘဒုတိတိတစ်ပြေမှာပြောင်းကာလမီခါရကိုဝါဝါကိုရေးကြည့်တယ်။ဆိုရင်တော့အဲ့ဒီလိုတက်ပြက်လူပြက်ပြောင်းမှာဝိမေသတော်နေတဲ့တချို့ကဘုဒ္ဓဘုရားတက်ပြက်ပြောင်းတော့မှစိတ်ကြောက်နေရမှာလေ။ရောင်းတဲ့ဆောင်ကားကမှလုံးကြည့်ကြရတယ်မရှိလားရှိလား။အဲ့ဒါကာကိတ္တရဲ့အကျိုးကိုသူတို့ကလည်းယုံကြည်လားမယုံကြည်လား။ကာကိတ္တရဲ့အကျိုးကိုမယုံကြည်လို့ရှိတယ်လို့သာပြန်ဘုရားဗလာကတော့ပြောပြတာကားနဲ့တကြီးတွေများပါအဖြစ်ဘုရားဗလာကားနဲ့တကြီးတွေဟာမိမာထပ်ပါလေရေးကြည့်ချပါလေကုသင်းကျင်တဲ့တကြီးတွေကများရှိတယ်။တောင်းချင်တဲ့တကြီးတွေများရှိတယ်။တခါတည်းဒီလိုဘာဖြစ်လို့ချက်ချင်းရဲ့ဖြစ်ပါလဲ။ပေါင်းလို့ကျင်ပြီးသားရှိတယ်။ခေတ္တကာလအနေနဲ့ရှိတယ်။ပြောရင်သားရှင်ဘုရင်ချွားရှင်ဖြစ်ကြပါများတယ်။အဲ့ဒါလည်းဒီကဝင်တောင်းချက်နာတဲ့ကိုပဲဟိုလက်ရှင်ပါရတဲ့ဝတ်ချံဖြစ်သွားလို့ပေါ့။ဆုံးတဲ့ကြံ့ကျင်မာရည်ရဲ့ဝချက်ဖြစ်တယ်တဲ့ဟုတ်ကြလားနော်ဥပမာဆိုကြပါလို့ကြာအမလီချုပ်မှန်ရမတ်ချလိုများဆိုလို့ရှိရင်အမလီဟိုလူရှိနေတာဟိုမင်းသားတွေနဲ့အတူပါတယ်မျက်နှာကတွေ့ရဆိုတာလို့ပေါ့လေအဲ့လိုမျိုးအဲ့လိုမျိုးပေါ့ဟုတ်လားနော်အဲ့လိုမျိုးပေါ့နော်နောက်ရည်ဆိုတစ်ချက်အောင်နဲ့တူပါတယ်ပေါ့လေမျက်နှာကတွေ့ရပေါ့ဟုတ်ကဲ့လားအခုကြည့်လို့ကြာလဲကြားလိုက်ကြတာကြာဝိုင်းလို့ကြာပလိနာကဘုရားအရှင်ကုန်းပြလို့ကြားလိုက်ကြတော့လေအခါနဲ့ကြာအောင်ကြာနေတာပဲအရကလွယ်ရင်နဲ့ဒီအရကဘုရားလွယ်ရင်ပေါ့ကဲကဲကဲကောင်းပြီဆန္ဒတို့ကလည်းကမ္မကတ္တနာကမ္မကံနဲ့ခန္ဓာကိုယ်ကိုယုံကြည်တယ်ဟုတ်လားနော်ဒါခင်ဗျားကလည်းကျွန်မလည်းဒါကိုပန်းနေတယ်တန်ကံနဲ့ခန္ဓာကိုယ်ကိုယုံကြည်တယ်ဒီကနေ့ခုလိုကောင်းလို့ပူကြတယ်ဒီကနေ့တော့ငါတို့ကုသိုလ်ကောင်းမှုပြုပြီးမိမာများကလေဟိုအချောကနာပေးကြတယ်တတိယလူတက်ပြီအကယ်တရားတော့ငါတို့ကလည်းငါတို့ရှိရင်ငါတို့ရဲ့သားရှင်တတိယကနော်ငါတို့ကုသိုလ်ကောင်းမှုပြုပြီးအမြတ်တရားပြည့်နေအမြတ်တရားပြည့်ပါမယ်လို့သူတို့ဂျုံလိုက်လို့ပြောတယ်အားလည်းပြောတယ်ဘယ်လိုမိမာလဲငါတို့အားဖြင့်အားပေးကြတယ်လို့ပြောတော့ပေးကြတယ်မှဖြစ်ပြတယ်နဲ့မကြိုက်တဲ့မိမာလည်းအားပေးတယ်ဟုတ်ပါဘူးအကျရာနေပြုညာနေတော့ဟုတ်ပါဘူး။ဟာဖြစ်ပြမဲ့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 ဆိုင်နေပုံကိုသိတာကြက်ဘယ်လိုဖြစ်လဲဖြစ်လဲဖြစ်တာကဲသိရသိသိတာဒီလားဆက်တာဆက်တာအဲဘာလို့လဲလားတပည့်သူကဆက်တယ်မဆက်တယ်။ရောင်းလေးပေါ့ကဲလားဘာလို့ဟောသမုဒ္ဒေကဆက်တာသမုဒ္ဒေကဆက်တယ်ဆက်နေတော့ကျတော့ဆက်တော့အကြမ်းပေါ့အခုပြန်လို့ပြန်လို့ပြန်မှာဆက်တယ်ဟိုတော်ရုံကအဲ့နေလားတော့မင်းတို့ဖတ်လို့လည်းအဲ့ဒါကြာตัวบาลตุลุอาคุยะอธิเจเดยกเลยตีกันนี้ตีกันนี้ผู้ตอบได้ครับครับครับเนาะมีเสลามาอยู่กับตะเบยาเพียงปุไม้ชินะชินะชินะไล่เอ๊ะแต่ก็เนาะผู้ก็ตีกันนี้เลยตีไม้เยอะชูตีท้าลงชิ่เป็ดแล้วไต่วิปัสสนายึดกันในปุคควะตีกันนี้ผู้ติเลยครับครับตุเบนี่เลยแต่กาละเบเดียเบยอกันเนี่ยเบญนาอีมาตีเสร็จก็อธิเจตะชุบคนเนี่ยจริงตะชุบตะลาชุบဒီရဲ့ဒေရောကဝိညာဉ်ဖြစ်တဲ့ပုံမှာဘူးကြည့်လို့ပေါ့နော်ဖြစ်ဖြစ်အမြဲအကျဲအဖြစ်အမြဲအတတ်ပြုတ်ကြောက်ပေါ်မှာမူတည်လို့မှာသိတာတရားနဲ့ရုပ်ကြည့်တယ်ကြာဟုတ်လားနော်ဒါ
ปฏิมาไม่ชุ่มเด็ดที่เดียวยังไงจะสมิสิเวนตีเล็บตามเด็ดปุ๊บไงเป็นดิ้งช่วยยุ่งนิดมาตนาตัวดีดูชิดสินะชิดตัวมันเป็นการกระตาละกันกระตาผมปาลิโยกันละกันไปกันมาอาจารย์ทุกวันทุกเดือนไม่ได้ผลชุ่มตีเลยข้าวมาไปเอาเลยนะใครเนี่ยมาแล้วป่ะเนี่ยเพราะฉะนั้นอายุก็ตั้งแต่
ပယောဂခန္ဓာကပယောဂကဘုန်းကြီးရဲ့ဝေရာဟုပညာရည်ချင်းဟဲ့နော်ဘာဓမ္မပြရည်ကြီးရည်ကတိအပြည့်ဟာမသာဓမ္မပြရည်ကြီးကဒရမ်မို့အဲ့ဒါဆိုလို့ကိုယ်ကတော့သူမှန်လေးဝေတာကပယောဂခန္ဓာနဲ့ပြီးတော့အာဒီကံကဒါအရက်ရှိတဲ့အသားတွေကိုခတ်နေပါမယ်ဒီကံကလို့ပြောပါလိမ့်အဲ့ချောလို့ပုံရတယ်ကမှန်ရင်းလာတယ်နာမည်ကြီးလို့ဆိုရဲဓမ္မနာလေးဘုရားတော်ဘုန်းကြီးတို့ပုံရတော့လာတော့ခုနဲ့လည်းမရှိတော့မရှိဘူးဘာသာလည်းမလုပ်တော့မရှိဘူးဘုရားတော်အဲ့နာမည်ကြီးတွေကဘယ်လိုသလုံးကြီးရေးမှလဲခုနကနာမည်ကြီးလို့ဒီကံမှတည်းပုံရတာလည်းပေါ့ဘုရားတော်ဘုရားတော်အဲ့တော့ဥစုနဲ့နာဆိုတာကကြားမှမကြောက်ဘူးဘုရားတော်ဘုရားတော်ကြားမှမကြောက်ဘူးအဘိဓိရတယ်ဘာလို့ကိုယ်ပဲတယ်ဘာလို့ဒီလောက်သိက္ခာပါဒတယ်ဓမ္မနာပါဒဟုတ်လားလေဉာဏ်ဉာဏ်ဓမ္မနာပါဘုရားတရားတော်ကိုအားလုံးသံဃာတွေကိုတို့ပဲလည်းဘာသာတရားဆက်စားတဲ့နေရာမှာဓမ္မနာသံဃာတွေလည်းသာသိနေတာပါဘုရားဒါဘုရားလို့ရှိတာလဲဆိုတော့ဒီလမ်းမှာဘာဝနာသဒ္ဒနာတောက်တာရှိပါရဲ့ဒါတမန်တော်ကြီးကအကြမ်းရည်ပြောတယ်ဒါပဲဘုရားတို့ပြောတာပဲအဲ့တော့ဘုရားရဲ့နဲ့နဲ့ဖြစ်တဲ့သာသနာ့ရဲ့ရဲ့တော့အာဇာနည်တဲ့အရှင်ဘုရားကတော့ဒုမနာသူရဲ့အတွေ့အကြုံတွေကလည်းဆက်ပြီးပြည့်စုံကြတဲ့နေမှာကြားရကြတော့ဒီဘုရားအဲဘုရားနာမဆိုတော့ပြိုင်လို့ဘုဟုဆိုတော့ပြိုင်လို့မဟာတိကျတော့ပြိုင်လို့မဟာသနာဆိုတော့ပြိုင်လို့မင်းတို့ဆိုတော့ပြိုင်လို့သာသနာ့ပြီးတော့ပုဂ္ဂိုလ်ကျော်တဲ့ဘုရားကတိကိနေတဲ့ဓမ္မတွေမှာရှိတဲ့စေတနာမေတ္တာနဲ့ဘာသာရပုဂ္ဂိုလ်ကိုပုံစံနည်းကြည့်ရမှာကသိက္ခာပါဒ်အညီဒါနသမတာဘာဝနာသတ္တနာသမတာနဲ့အညီကိုယ်ပဲသိက္ခာသိနေတာလို့မှတ်ပါဘာသာပါဘာလို့ဝကြရလားဒါကြောင့်သမတာကိုရှင်းပြတဲ့နေရာမှာပယောဂသမတာဆိုတဲ့အသေးအတိုင်းနဲ့အာယုဘာသာသမဂုံတရားနဲ့ရှင်းပြကြတာမှာနာမည်ကြီးလို့ကြီးကတာလို့လုပ်တယ်ပါလားဟာနာမည်ကြီးလို့ကြီးကတာလို့လေအယုချောလို့ကြီးကတာလို့လေဟုတ်လားစာတက်လို့ကြီးကတာလို့လေအဲ့လိုတွေကဘုရားကဘုရားလို့လဲဘုရားကဒါပုံစံမျိုးခိုင်နေတယ်ဒီတိလာဒီမတာဒီပညာဆိုတဲ့အဓိပ္ပာယ်ရဲ့ပုံစံတက်ဝင်သွားလို့ဓာတနာသမဏကြီးကိုတို့ရဲ့ဒါကြောင့်မေတ္တာစိတ်စာအနဲ့၄ချက်မှာဓာတနာသမဏကသမတ်တော်အဓိပ္ပာယ်ရဲ့ဆိုတာသမတ်၄ရာညက်တဲ့ကြိုင်အားလုံးကဒီနေရာပေါ့ဆက်လို့အဓိပ္ပာယ်ရဲ့ဆိုတာသမတ်၄ဓာတနာသမဏရှိမှတာလေအဓိပ္ပာယ်ရဲ့ဆိုတာလေဆိုတာဒီမှာလို့တို့ရဲ့အမြဲတမ်းတူရှိမှကိုယ့်ကိုယ်ကိုယုံကြည်သိချရတယ်ကြာဘုရားနာပုဂ္ဂိုလ်ကိုယုံကြည်သိချခြင်းပုဂ္ဂိုလ်အမြဲရောက်နေလို့ပါပါဘုရားအားလုံးကြာတာသောတာပန်တည်ပြီးသားတဲ့ပုဂ္ဂိုလ်ကမမေတ္တာအပဲကြာဥပါကယုံကြည်နေကြပါပါဘုရားရှင်းလားလေသောတာပန်သင်္ခါရတဲ့အမြင်ကြီးအတိဒီလာအတိစိတ်ဓာအတိဉာဏ်ရိုးရိုးကုသစေတို့ဒီစောက်နေတဲ့ယောဂီကိုဘုန်းကြီးတို့ရိုးရိုးစောက်နေတော့သီလသမာဓိပညာဖြင့်သာလုံးတော့သုံးလုံးနိုင်တော့လွှမ်းလို့နိုင်တော့အုပ်ချုပ်နိုင်တော့လုံးကျဲတော့နိုင်နေပါဘုရားကျလို့လားပါပါအဲ့တော့ရိုးရိုးသီလကသာလုံးတော့သီလအဲ့ဒါကိုအတိသီလပါပါဘုရားပုဒ်တွေသီလကိုအရိယာရဲ့သီလပါအဲ့ဒီသီလတရားတွေခိုင်တယ်လို့တော့တော့သီလကိုကျေးဇူးပုံကနေပြေအပေလာကြာလို့နော်ဘုရားသူ့ကိုသွားပြောရတယ်ယုံကြည်တယ်ဘယ်လိုဖြစ်ဖြစ်အပေမကြဘူးယုံကြည်တယ်ဟုတ်ပါဗျာအဲ့ဒီယုံကြည်ချက်အစ္စနာကိုအဓိပတိရတော်အဓိပတိဘာလဲဟုတ်ပါဗျာဒီကနေ့မှာဒီညကကြီးဆိုးလာတယ်ဟုတ်ပါဗျာအဲ့ဒီကြီးဆိုးတဲ့ညညကိုဘာလာမလဲဓာတနာဘာလာလဲဟုတ်ပါဗျာဓာတနာဆိုတာမြန်မာညလုံးပါဗျာဟုတ်ပါဗျာတပနာဆိုတာပြည့်စုံအောင်အမြန်မာညလုံးကပြည့်စုံတာဒါကြေလို့မလိုက်ကြတာကဲကဲရဲ့သူ့ကိုယုံကြည်တဲ့ဓကနာသမဏမာလို့လည်းကုသိုလ်ကောင်းလို့လုပ်ပေးလို့ရှိရင်မိဘများအကယ်၍ဖြစ်ပြတဲ့မဆိုင်ဖို့တဲ့များဒီတိုင်းသံဃာရိုးရအနေအဖြင့်တားခင်သမီးတွေတားကြည့်ရသမီးကလေးရပါတော့ဒါကြောင့်မိဘတွေကလည်းသိပါတယ်အချဝါပတ်ပေးကြတဲ့အကယ်များတဲ့ငါတို့တင်လို့သွားလို့များနှလုံးသားမှာတော့တားသမီးကိုတင်းညွတ်ဥပ္ပိတ်ကြတော့တင်းညွတ်ပြီးတော့များတင်းသွားလို့ပိတ္တရာဖြစ်ခဲ့များကတုလာဟုတ်ရဲ့ပိတ္တနာဆိုတာပြောကြပါလားအထဝါကဏပိတ္တနာအတူတူမှာလို့ပြတာဖြစ်တယ်ကျဲရစ်တဲ့သားတွေသမီးတွေဆွေတွေမျိုးတွေဓမ္မလို့ရှိတာငါတို့ကကုသိုလ်ကောင်းကိုပြုမှုပြီးတော့မှအမြတ်ပေးဝင်ပေါ်ရလိမ့်မယ်ဒါကဆိုလို့ပိတ္တရုပ်တာပေါ့နော်အဲမတ်တို့ဖြေတယ်လားမဖြေဘူးလားဘုရားကပို့ဆက်တယ်လေဘုရားလည်းအဲဒီလိုလုပ်တဲ့အခါကျတော့ဘုမတ်တို့အလုံးစုံတဲ့အချိန်နဲ့ဘုန်းကြီးမဟာဘုန်းကြီးရဲ့ခံကြောင်းလာမှာတော့အဲ့ဒါတော့တက်တယ်ဘုန်းကြီးလာတဲ့ကျင်းမှာ
တို့ဒါအများနဲ့မိဘများတဲ့ဘုရားရမတ်တယ်အဲ့တော့ဘုရားလည်းလာမယ့်တိုင်အောင်တောက်ခတ်လို့ကွတ်တော်ကြီးတွေကိုအကြောင်းပြုလို့မှကုလိုကောင်းလို့လုပ်နေတာလို့ဆုံးလို့ဒီအသက်တွေကိုစီးပြီးတော့မှအဲ့ဒါဘယ်လိုလုပ်ရမလဲသူအပိုင်းနဲ့ပေါ့လေအဲ့ဒါအဲ့ချက်ပဲကြပဲချက်ပဲကြရပြီတော့မှဓမ္မတရားကောင်းလို့စီးပြီးထားမယ်လို့ဘုရားကြီးရည်ထားပါတယ်နော်ကျိုးတော့ကျိုးစားနေပါတယ်ဘုရားလည်းကောင်းပြီအဲ့ဒီဓမ္မတရားကောင်းတဲ့ဘုရားမတမ်းမကျေးဇူးများရတယ်နော်ကျေးဇူးကောင်းတဲ့ဘုရားအဲ့တော့သာသမီတိုင်းသာသမီတိုင်းမိမနီးကြရှိတဲ့သာသမီတိုင်းကမိမကိုပြန်ပြီးတော့ကုသိုလ်ကောင်းမှုပြုတော့မှာမြတ်ရားကိုပြန်ရတယ်။ဒါတရားလေးတခါလေးဒီလိုလုပ်ကြတယ်။အခုလည်းပဲလုပ်နေကြတယ်။ဟုတ်လားနော်။အဲ့ဒီလှုပ်ထိုးလို့ဒီအဖြစ်တွေကိုတော့ဘုန်းကြီးတို့ကာလေးဝင်မှာတစ်နေ့တစ်တိုက်ရှိပါလိမ့်မယ်ကုသိုလ်ကောင်းပြီးကြတာ။ဟုတ်တယ်နော်။ဘုန်းကြီးဟောပြီးကြတယ်။နောက်ညအကြောင်းတိုင်းဆိုင်နေတဲ့အဲ့ဒီသုတောင်းမျိုးကိုရွှေပြီးတော့လုပ်မှလည်းအကြောင်းတိုင်းဆိုင်နေတဲ့ဘုန်းကြီးတို့နားလည်းအောင်ကြိုးစားပါဦးမယ်။ဒါနနာအမှတ်မှန်နဲ့ပြည့်စုံလို့ဘာလို့ဒီလိုလုပ်လဲ။ဘုရားပြောနေတာကကာမသက်သနာဆိုတာပေါ့ဗျာ။ကာမစိတ်ကလည်းတခုကိုယုံကြည်တယ်အမြဲတမ်းတော့ပြည့်စုံပါမယ်။ရှင်းပါရှင်းလားရေ။အဲဒီအမြဲတမ်းပြည့်စုံရှိတဲ့ပုဂ္ဂိုလ်မှလည်းမိဘအပေါ်မှာကုသိုလ်ကောင်းတဲ့ပြန်ပြီးခြေကြီးတက်ရှင်နေတယ်။အမြဲတမ်းပြည့်စုံနေတယ်။ဟုတ်လားရေ။အဲဒါကြောင့်မို့လို့ကိုယ့်ရဲ့မှာခံစားရတဲ့အချိန်အာဒီတရားတော့ငါတို့ဘုရားလေးမှာအကွက်နဲ့ခံနိုင်ဝါတနည်းအပြတ်မခံနိုင်ဘူးဝါတနည်းသူတည်းသူကြောင့်မလို့လုပ်မယ်ဆိုတဲ့စိတ်ကြက်နဲ့ဘုရားကိုလုပ်နေချင်တာဘုရားကိုလုပ်နေကြတာနော်စီဝါကြီးလည်းမဟုတ်တာသမီးလည်းမဟုတ်ဘူးဆက်ရနော်အဲ့ဒါဒီတရားစင်နာတော်ကြီးပြတ်သွားဘူးဒိဋ္ဌနာတော်ရဲ့ဓာတ်တော်ပန်းတယ်ဒီကုလာမလားရေးရင်းမလားရေးပါဗျာဒီဤသောဓာတ်ကြောင့်ရှောက်နေတဲ့ရှောက်တဲ့ပုဂ္ဂိုလ်ရဲ့ဘုံသားတွေမှာကုလာမလေးတွေတွဲလာလို့ရောက်လာတိုင်းရောက်လာတိုင်းဉာဏ်နဲ့ပါတော့မလဲခိုင်းခိုင်းရမယ်ပြန်ပါလို့လည်းဘာကြည့်လို့ဖြစ်တဲ့တရားကလားလို့ကတ္တရမှာကအမြင်မှန်လို့ပြောရအောင်မလို့တော့လားလို့ပါမလားရဲ့ကာမတက္ကနာသံသာပိုင်းဟုတ်ပြီနော်အဲ့ဒီလိုပြောပြလို့ခွေးတို့ဒီကုသိုလ်ကောင်းလို့အပြတ်အဆွေလိုက်လို့ချက်ချင်းလို့ပြောတာလေသာဓုဥမောရတာပေါ်ဆုံးနိုင်တာလေစိတ်ကခန္ဓာချုပ်ပြီးတတ်ပြီးတော့ပြောတာလေဟုတ်လားစိတ်ကခန္ဓာချုပ်ပြီးတော့မှလူခန္ဓာပဋိသန္ဓေကိရောလူခန္ဓာပြန်ရပါလားပြောတာလေခွေးတို့တုတ်တန်တာပိတ္တကဝိမာနာပိတ္တဝတ္ထုပါဠိတော်ဒီမှာအများကြီးရှိတယ်။ဟုတ်ပါဘူး။ဟုတ်တော့ခွန်းလိုက်ဒီတော့ဓမ္မနဲ့မာနနဲ့သွားကြည့်လိုက်အများကြီးတွေ့ရလိမ့်မယ်။ဒါကဒီဘက်တော်ဒီမှာသွားကြည့်လိုက်တွေ့ရလိမ့်မယ်။ဟုတ်လားနော်။အေးအေးအေးခန္ဓာကဝိသုဒ္ဓလည်းပေါ်လို့ထားတော့အကုန်လုံးပြီးတော့ရုပ်စလာလုံးလုံးပေါ်တယ်၊သိနေလုံးပေါ်တယ်။ဘာလို့ပိတ္တတော်ကကိလေသာတွေကြီးနေကြလဲ။အဲ့တော့ဒီပြင်ကတော့ဒီမြန်မာလိုက်တာကတော့ဘုန်းကြီးတို့ဟိုညာနဲ့ပတ်ပြီးလို့ရှိရင်ရှင်မဟာဘုဒ္ဓဘောတာပြောတယ်လို့ပဲမကျင်သေးလားတဲ့သမုဒ္ဒရာသင်္ကေတမှာသမုဒ္ဒရာကလည်းအဖြစ်ကြီးနေတဲ့ဘာသာကျမ်းနဲ့ထောက်ပြလို့ပြောလားရေအဲ့တော့ရှင်မဟာဘုဒ္ဓဘောတာလေးဒီမှာဒီကတော့ဒီတော့လေဆိုတဲ့အခါကျတော့သူစိတ်ကတော့ဘယ်လိုပေါ်လာလဲဆိုတော့တဲ့ကျေဝန်းရတဲ့မဟာသမုဒ္ဒရာသင်္ကေတမျိုးကိုလည်းအောက်ကိုဒီကြမ်းနေလို့ထောက်ရရုပ်တဲ့ခြေောက်နဲ့စာမလို့လို့ပဲဟုတ်တယ်ဒီရုပ်ခြေောက်ရတာဘယ်လိုမှမင်းနဲ့ကတောင်းရှိဘူးဘုရားရဲ့သူလည်းဗုဒ္ဓရဲ့ဘိမှန်တရားတော်ကြီးလို့ဗုဒ္ဓဟောကြားတဲ့ဘိမှန်တရားတော်ကြီးကိုလည်းတိရတဲ့ဘုဟုဆိုတာတဲ့ရုပ်တဲ့သဘုရားကြမ်းနေအောက်ကဆွဲထောက်နေတယ်ဘယ်လိုမှမနိုင်ဘူးဟုတ်တယ်လားဒီတိုင်းမှလည်းဒါဘုရားရဲ့အတိညာဉ်ကျုပ်ကတော့တတိလေးနဲ့လည်းပြိကတ်ကလည်းပုံသဏ္ဍာန်ကလည်းလေ့လာနေပြီးတော့ပြောလို့ရပါမလားယေဘုရားပါသူတော်လည်းရားတော့ရုပ်လိုကိုကျင်းပြတ်နေတယ်လို့ပြောရအောင်နော်ဘာသာကံနဲ့ကံရဲ့ကျိုးကိုယုံကြည်တဲ့ကမ္မတတနာသမ္မာပိုင်းရုပ်ကအဲ့ဒီသမ္မာရည်နဲ့ပြည့်စုံကြလားယေပြည့်စုံပါဘုရားရည်ရည်ရောပြည့်စုံကြလားယေပြည့်စုံပါဘုရားဘုရားလည်းမေးပါလားကံနဲ့ကံရဲ့ကျိုးကိုယုံရလားယေယုံပါဘုရားအဲ့ဒါမင်းကမြန်မာလူတွေကကံနဲ့ကံရဲ့တခုကိုယုံကြည်ရလားလို့ပြောတယ်။ဟုတ်ပါရဲ့။ဟုတ်ပြီနော်။ပါဠိလိုဆိုရင်ကမ္မတဏ္ဏသံဃာနဲ့ပြည့်စုံကြလားဖြစ်လို့ပြောတယ်။မြန်မာလူတွေ။ဆိုပါလို့ကမ္မကလည်းသူတည်ဘူးလေ။ဟိုတဏ္ဏကလည်းနားမလည်ဘူးလေ။သံဃာကလည်းနားမလည်ဘူးလေ။ဒါနဲ့ကမ္မတဏ္ဏသံဃာနဲ့ပြည့်စုံကြလား။ဆိုတာအော်စားရတယ်ကြားနာလို့ပါလား။ဘာဒီအမှတ်လို့ပြောမှာသတ္တမနာမသိဘူးလေ။သံဃာကလည်းနားမလည်ဘူးလေ။အဲ့နာသမလည်းကမနေ့ကအဲ့လိုနဲ့ဟောပါ။တော့ဟိုဘာလို့လဲဆိုတော့ကုသိုလ်တွေအကျိုးတော့ကုသိုလ်တွေအကျိုးကြီးကဘလောက်ကြီးထိုင်တယ်ဆိုတာတော့ကိုကိုကိုသတိရပါလေ။ဘုရားကပြလာရင်မင်းညာကလိုသေးတာ။ဘုရားတရားများဒီလိုနဲ့ကိုကဲ့ကိုလို့ဆိုမနေ့မ
နည်းများတော့ဟောတဲ့တရားတေဘုကျောင်းသားတွေကခိုင်းပြီးအမလေးပြောပါလေကျောက်ပြီးတော့ကလည်းခွေးကချိန်နေတယ်ဘယ်ဘာလို့ပြောကြတာမှာကိုတို့ရမလားမရဘူးတရားမလို့အဲအဲကြောင့်ဒီအခုပြောတဲ့အိုင်ကကာမတဏ္ဍာသမ္မာဓိဟုတ်လားနော်နောက်ထပ်ကျတာဘာဝနာတဏ္ဍာသမ္မာဓိမှာအကျိုးမလို့အိုင်ကတော့မယ်ရောက်ရောက်ရုံးနိုင်ကိုသိရလားသိပါရဲ့ဟုတ်ပြီရှိတာကတော့မှအာသိကြတော့ဗန္ဓမရုပ်ဆိုတာကတော့ရှိအာနန္ဒာကတော့ရှိဟုတ်ပြန်တယ်မှာအထယ်ပါလားလေကျမ်းမာရဲ့ဘောဒီပေါ့ဘောဒီတင်းတဲ့လားပရမလာရဲ့ဆယ်ရီဘောဒီဘာလို့ခဏရုပ်ရည်လဲခဏသိရင်သိတာလားရုပ်ရည်လားနတရားလားသိတဲ့ကျမ်းမာရဲ့အတုံးခဲလားဘောဒီလားလေဘာဖြစ်ရောလဲဖောက်ပြန်လာတာဘုရားတော်သိနေတာကအဲ့ဒါနာမရူပကတ္တနာသမ္မာလေကာမကတ္တနာသမ္မာပြီးရနာမရူပကတ္တနာကြည့်တော့ပါလားခင်ဗျာ။ဆရာတော်ကဥရကတော့လိုက်ကြည့်တာလေဟုတ်လား။ဟုတ်ပါဘူး။ဟောရတယ်။တောင်းကြည့်တယ်ဆိုတော့ဆရာကြီးကလည်းအများကြီးမလာတော့တော့ဆုလိုက်တယ်ဆိုတော့ကုသလာကူတာလေ။ဟုတ်ပါဗျာ။အားလုံးကြည့်နော်။တောင်းကြည့်တယ်ဆိုတော့ကောင်းတာလေ။ကောင်းတယ်။မကောင်းတာလေ။ကောင်းပါဗျာ။ကံမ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 ကံကာမကာကပြန်ပြန်တော့သမ္မာကာကပြည့်စုံတာကံနဲ့ကာယတို့ကိုယုံကြည်တဲ့အမြဲတမ်းနဲ့လုံးရှိတယ်လို့ပြောတာများပါပါရှိရှိလည်းရှိရမယ်ဘယ်ပါလာလို့လဲအဲ့လိုကြတယ်နော်ဒါကကာမဒဏ္ဍသမ္မာကလို့မနည်းရတယ်ဘယ်လောက်ပဲတင်ကိုပြောတတ်ဘူးကာကတိမနဲ့ကာကိုပြောတာဟုတ်ရဲ့နောက်နေ့ဘာဝနာဒဏ္ဍသမ္မာဘာဝနာဒဏ္ဍသမ္မာဆိုတာကဘာဝနာလို့ခရရင်တော့ဆရာတော်များအကြည့်ရတယ်ဒီကားလည်းလေအထက်ကဆရာကလည်းဒီကောင်းတာလေတိတန်တိတန်ကာမနာပစ္စကလက္ခဏာသာလကနာကိုသင်တာဘုရားပြည့်ရညာတပညာနာမဝိပဿနာရှိတယ်ဆိုတာပမာရှိတာဆရာကြီးပြောဝိပဿနာရှိတာပမာရှိတာဆရာကအချင်းချုပ်ရပါတယ်ပါလားဘုရားကဆရာရှုတာလည်းရတာဘုရားကဘုရားမှာမသိကြတဲ့ဘုရားမှာရှုတယ်ရှိရရှိမရရုပ်နာပေါ်အမှန်မြင်တဲ့ဓာတနာသမ္မာယုံနာကိုအမှန်မြင်တဲ့ဓာတနာသမ္မာကိုတော့နာမရူပဓာတနာသမ္မာဟုတ်လားယုံနာကိုအမှန်တိုင်းမြင်တဲ့ဉာဏ်လုံးရှိရမယ်မရှိရှိအောင်လည်းဆရာကမလုပ်ရမယ်သင်ပေးရမယ်ရှိလာအောင်လည်းယောဂကကြိုးစားပြီးတော့နာယူရမယ်အဲ့ဒါသူတ္တဝါရိယတော်ဟုတ်ပါပါသူတ္တဝါဘုဒ္ဓရအောင်လို့ယုံနာကြောင့်သိအောင်လို့ဆရာကဆရာကလည်းရုပ်နဲ့ကြောက်တော့နားမလို့လည်းလဲအောင်သင်ပြရတယ်။သင်ပြတာကမပေါ်ပေါ်ရအောင်သင်ပြရတယ်။ဒါပြောတာကြာ။အာမေ။ဒီနေ့ကကြောင်းနားရတယ်။ရှိပြီနော်။ဘယ်ရုပ်နဲ့ကြောက်တော့ရုပ်နဲ့ကြောက်တော့သိကြလားယေ။သိပါပါ။ဆရာကလည်းသိရလားယေ။သိပါပါ။ဘယ်ခေါင်းပြန်လာဘူးတဲ့ဘောင်း။သိပါပါ။သိလားလား။ဘယ်ခေါင်းပြန်တယ်မှာထဲလာတော်လေးလား။သိပါပါ။သိတာကဟော။ပြည်သာပြည်သာရဲ့အထက်လာသဘောလေးလားဘောလေးသိကြလားပြမ္မာပြမ္မာသာကပညာကိုရှုမလားပရမတ်ကိုရှုမလားဘောလေးသိကြတယ်ဟာဒီပရမတ်မှာမကွဲပြားရင်သူ့အတွက်ဒီဝိပဿနာအလို့ကောင်းလာလို့ကခီရောက်ပါလားရေးတို့တော်မရှိနိုင်ဘူးဗျာလမ်းကြောင်းလမ်းမရောက်နိုင်ဘူးဒါပြောတာဗျရှင်းမဖြစ်လားယေကဲကောင်းနေတာဆိုလို့ရှိရင်သူအားလုံးကတော့မှန်တယ်သူချမှတ်တယ်ဟာဩသူယုံနာကိုသိရပါလေသိရမလားသိရပါပါအဲ့ဒါနာမကံကကနာသမ္မာနဲ့သိတယ်ယုံနာသိတဲ့ဒီမှာကြလို့ရတယ်တင်းကာရကာရကိုသိတဲ့ဒီမှာတယ်လို့နှစ်ယုံနာကိုသိတဲ့ဒီမှာတယ်လို့သောက်ဘယ်မှာလေးခေါ်လာပါလားအလိုလိုခေါ်လာအကြောင်းကျူလားဟုတ်ပါဘူးဒါကြောင့်သစ္စာပရိဟကကနာသမ္မာသတိရမယ်ကဓမ္မကမ္မနာကအမြဲတမ်းရောရှိရမယ်။ကြောင်းကျိုးသိတဲ့ဉာဏ်။အဲကြောင့်ပါလေ။ကြောင်းကျိုးသိတဲ့ဉာဏ်ပါဗျာ။ကြောင်းကျိုးသိတဲ့ဉာဏ်ပါဗျာ။ကြောင်းကျိုးသိတဲ့ဉာဏ်ပါဗျာ။ဩော်ဒါကြောင့်အကြောင်းသိသိတာအကျိုးသိဘောကသောင်းတဲ့သမားဟုတ်သိတာဘောကဖြေတဲ့ဝါဒနဲ့သမမဖြောက်နေပြီးသွားကြတဲ့ကတော်သမားကပြိဿကတော်ကဘယ်လိုမှမဆိုဘူးဗျာ။ဘောကြတယ်ပြိဿကတော်ကဒီသဝိုင်း6ပါးနဲ့တော့ဘာလို့ရှိနေတော့သဝိုင်း6ပါးဟော
တရားတော်ကတော့ဒုက္ခသစ္စာလေးနားဟုတ်လိုက်ပါဟောရည်ဒါကြောင့်မလို့တရားကိုနားပါညံ့ညံ့နာဘုရားရှင်အခြေရတဲ့အချိန်မှာအိမ်မှာလည်းသားနေမှာဆိုတာအားမနေတဲ့တရားနာအကျိုးများတယ်နော်သက္ကတကနာမဘုရားကကြွရတယ်ကျုပ်ကတော့မိညာဝင်တဲ့ဖြစ်တယ်လို့ပဲတဲ့မိညာဝင်ဖြစ်တာမှာပါလိုက်တယ်ကြာမိညာကြီးကဖြစ်ကြရပါလားကျုပ်ကတော့ကိုယ်ကစိတ်ကြရပျော်ပြောင်းနေတယ်ဆိုရင်ညာမိလေးနဲ့ပြန်လိုက်ပါပါဘုရားဘောတယ်လားလေဒါကကြီးရတာကုတုစီဖြစ်နေတာပျော်ပြောင်းတာပါပါဘုရားရှင်းပြီနော်ဘယ်ကောင်းနေတာလို့ရှိရင်နှစ်ကကြောင်းလို့ပြရတယ်နှစ်ကလည်းပြရမယ်ဘုရားဒါကပြင်းတဲ့ဘုရားကေသနာကိုနေတိုင်းနေတိုင်းစက်တန်းပို့ချလို့မဟုတ်ဘူးလားဟုတ်လားကျောင်းအကျိုးကိုတည်ရလို့ဘယ်ကလောဘဉာဏ်နဲ့တွေးချင်တဲ့လောဘဉာဏ်နဲ့တွေး။ကောင်းဉာဏ်နဲ့တွေးတယ်။ကျောင်းချင်တယ်။မကောင်းဉာဏ်နဲ့တွေးတယ်။ကောင်းကောင်းဉာဏ်နဲ့တွေးတယ်။ကောင်းကောင်းဉာဏ်နဲ့တွေးတယ်။ကိုရှင်းချင်တယ်ဖြစ်ရရတယ်။ကိုရှင်းချင်တယ်ဖြစ်ရရတယ်။ဒီဘူရာချတဲ့ဟဲ့တော့သူရဲ့အမူအရာကကိုဝင်းနေတာစိတ်သက်ကိုပေါ်ပြတတ်တယ်နော်။အဲ့ဒါသူတော့ဘာကိုသိလာ။ဟဲ့လား။အိုးစီရမန်ဒီမာတော့ပြောတာပြောနိုင်ရင်တော့ဟုတ်လား။မှန်ပါဗျာ။စီရမန်ဒီကတော့ဟဲ့လား။အဲ့စီရမန်ရဲ့ဝင်းနေပါလေအိတ်တိုင်းကများကဝင်းနေပါလေအိတ်တိုင်းဆိုတော့စီရမန်ဒီကိုသိထူတော့။မှန်ပါဗျာ။တကယ်လို့မသိတာကလည်းဖြစ်တာပေါ့ဗျာ။အဲ့ဒါအရိယာကတော့ရှိလိုက်တာတန်းနေတာဗျာ။ကိုယ်တော်ကရုပ်လိုကိုယ်တော်အယူချလာတဲ့သိကြလာကွာဟုတ်လားနော်ဒါနဲ့အရာရာတိုင်းမှာရုပ်လိုဖြစ်ပြနဲ့မခိုက်နေဘူးနော်ဟုတ်ပြီနော်အဲ့ကိုဖြစ်ချင်တာကိုဖြစ်ရတယ်လို့ဆိုမလဲဟုတ်ပါဘူးဗျာအဲ့ကြောင့်ကြလို့ဆိုမလဲဟုတ်ပါဘူးဗျာဖြစ်ချင်တာဖြစ်ရရင်လည်းဟုတ်ပါဘူးဗျာပြောပြောပြောတဲ့အကြောင်းပြောနေတယ်နော်။တားကြီးကြောက်ကောင်းရယ်။ဘာလို့ပါ။ကြောက်ကောင်းရယ်။ဘာလို့ပါ။ဒီမှာရဖြစ်ရယ်။ဘာလို့ပါ။ဒီမှာရဖြစ်ရယ်။ဘာလို့ပါ။အဲ့ဒါနဲ့ဉာဏ်ကဖတ်တယ်ဖတ်တယ်ကြားသိစေရပါလေခါဒါနမမတာလေးကပြည့်စုံလာလို့အကြောင်းကျိုးပဲအကြောင်းကျိုးကြောင်းကျိုးပဲလို့ပြည့်ရခဲ့တဲ့ပြည့်တဲ့တိုင်းဒါဒါနမဒါနနာအမြဲတမ်းလို့သာမန်တော့ပြည့်စုံဒီမှာနေလို့ရမှာမလို့မှန်တယ်လို့ရတယ်အားလုံးသဘောတရားလားမြန်လို့ရှိရလားဘာနာမတာလေးဘာနာကျုပ်ဘာနာလေးဆာလုံးစလုံးနဲ့ဒါနကံလာတယ်မယ်တကယ်တော့ရုပ်တို့သိကြရည်ချင်တယ်။မှန်ပါဗျာ။ဒါကမလို့ဟောတရားရှင်ကတော့လည်းဒီဟောကြားတဲ့တရားတွေကနားတော့ကောင်းလို့နားလို့လားလက်တွေအရှင်းမလားရဲ့။မှန်ပါဗျာ။ဒါနဲ့လောကနဲ့သက်သက်နဲ့သက်သက်နဲ့အစမပြေပြေမှုလောကနဲ့ပြည့်နေပြည့်နေဘယ်လိုသိကြလိုက်မှန်ပါဗျာ။အကျိုးအကျိုးလို့သိကြလိုက်တာကဖြစ်လိုက်တာပဲ။မှန်ပါဗျာ။သိကြလိုက်တာကဖြစ်လိုက်တာပဲ။တရားရှင်ချင်းပြေးမှလည်းတော့မဟုတ်တော့။ဒီနေရာမှာရုပ်တို့ရဲ့အစမပြေမှုနဲ့ဒီနေရာမှာသိနေရှုမှာ။ကလေးလိုပြောပါလေ။ဟုတ်ပါပါ။ရုပ်နဲ့ကလေးကလေးလေးပေါက်ခဲ့။ဟုတ်ပါပါ။အဲဒီပေါက်ကလေးလေးပါပါ။ဘယ်လိုကလေးလေးပါလဲ။ကလေးကကလေးပါ။သုံးမယ်လေရုပ်လိုရှိပါ။ခေါင်းကကလေးမဝင်ဘူးအောင်ရုပ်လိုကောင်းတာကလေးကလေးပါချင်နေရှိပါမယ်။ဟုတ်ပါပါ။ကလေးများကြီးလေအမေအားကိုဖြေအားပေးမယ်။ဟုတ်ပါပါ။အမေကိုဒီကောင်မှာထိုင်တယ်ခုထိုင်တယ်။တက်တော့လားအတင်ကနေတော့ကျန်လာ။နော်ဘုံဘုံကထိုင်တော့ကောင်းပါတော့တယ်။မန္တလေးဆိုရတော့လာတယ်။တက်တော့ကလေးကချော်တယ်။ဒီညာချော်လဲတာတော့အိမ်ပေါက်ပါချော်လဲနေလို့ဘုံဘုံချော်လဲချော်လဲတဲ့အခုကြောက်ပါလို့ကြည့်ရကြည့်ရတော့ကြည့်ရအားဖွင့်ရပါသေးတယ်ကအဲဘလူးဘောက်ကိုကြည့်လို့ပြောချင်တာပါဘယ်လိုလဲအေးကြည့်ရတယ်ကြည့်လိုက်လို့တော့အမေကများတစ်ခုကမှထိုင်လို့ခါလဲအေးတဲ့ကတော့ဝီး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 အဲဘာလို့ကတော့ချော်လဲလို့ဆိုတော့ဘယ်မှာချော်ရတော့အပေါဝါမှာကဲအခုရတာကတော့ဒီလားမိမမြန်မာအမိလိုက်တာပါလားဘုရားဘုရားရဲ့စိတ်ရောအမိမအဲ့ဒီပဲဗျာမနှုတ်မနှဘူးဗျာကလေးကြော်လေးမနှုတ်မနှဗျာရောက်ပြီလို့ကလည်းဘာလို့လဲဗျာနေ့လည်းကပြင်လာတဲ့ကိစ္စဝေးတာတော့နေ့လည်းရှိလိုက်ပါလားဖြစ်ဖြစ်တဲ့ဒီရှိပါဘောဘုရားဘုရားရှိပြီလားဗျာဖယ်ရရှိပြီလားအဲ့ဒီရတဲ့ဘုရားရှိကလည်းဘလောက်ကြီးဝေးတယ်လဲဆိုလို့ရှိရင်လေအေးအောင်ရတာလည်းညနေကအစမပြေဘူးပါလေကြီးတဲ့ကမြတ်ဘုရားမှာပြောတယ်ဘယ်လောက်ကြီးတယ်လဲပြစ်တော့ဝေးတော့ကြောင်သိပြီတော့ဝေးတော့ကြောင်ညဘုရားရအောင်ကြပါကြောင်မယ်အဲ့ကြောင်ကောင်းပဲအဲ့ကြောင်ကဘာလို့ဆရာကသာသာသူနိုင်တဲ့ဆရာအဖြစ်ရင်းနိုင်တော့တယ်ဆုံးပါနော်ဒီစိတ်ကလေးတက်ပါလေဆရာကတော့ကြီးကြတယ်မဟုတ်ကြတာနဲ့ကျင်းနာကလေးလိုဖြစ်နေတာဗျာဒ
ิญญาณพอดีอ่ะขึ้นได้ป่ะไม่ชูอเมริกาขึ้นได้มั้ยพูดโดยก็ไม่ได้เอ๊ะแต่เราจะกลับมาเนี่ยอะคุชุมาอะคุนี่มาอ๋อตัวอย่างนั้นเนี่ยเนี่ยอาจารย์อาจารย์โยคีก็บอกตัวปิขะเนี่ยนะปิขะเนี่ยทําไมมันปิขะเนาะพอเสร็จแล้วคันวาจิตริจาแล้วปิขะเนี่ยทุกข์อะทุกข์ว่าเราคุชิไม่ชูอ้าวปรปิขะเนี่ยเราป้องหาละคุณยังจะโอ้ไหนว่าจะได้ทําสุดาว่าตัวเอาเนี่ยปิขะก็รู้เอาเนี่ยကျွန်တော်အောက်လိုက်လို့ဟုတ်လားဒီညာတော့ဒီညာရှိလာရမှာဦးနေတာမဟုတ်ဘူးရှိတဲ့ဒီအခုရောက်ဝင်မှာအာလို့ရောကိုယ်ကတော့သူကလည်းရုပ်လာတိခါနဲ့ခံပြီးပါလို့ရှိတယ်လားသိလားဘုရားကပြောနေတာကဘောပေါက်လားဘောနောက်လိုက်ရုပ်ကဘောပေါက်လားဒီညာမှာအစ်တမတူဘူးပေါ်ရင်ဒီညာမှာရှိဒီညာရဲ့ရှိဟုတ်လားရဲ့ဒီညာရဲ့ရှိရုံးကအပေါ်အပန်းပန်းနေကြတယ်ကောင်ကအာဒီအောင်တဲ့အာသာရတဲ့ဘိုင်းရတဲ့ဒီလာလို့မတင်ဘူးကဟဲ့မကဘယ်မှမတင်တော့အမတင်တဲ့အချိန်ကတည်းကအိန္ဒာတိုင်းပေါ်နေတယ်နေရာရွေးနေတယ်တော်ရတာလေအိန္ဒာကြောင့်လို့အပန်းလာတဲ့ပုဂ္ဂိုလ်တွေနေရာရင်းပြတယ်တော်ရတယ်အဲမက်ကမက်တရားကအရှင်မြတ်ပဲအဲ့ဒီငင်းကြီးသွားတာလေမြတ်ကအရှင်မြတ်ကဘောပေါက်လိုက်တယ်ဟုတ်ပြီတော့လေဒေါနာတော့အခုရှိခုကြီးကြီးတယ်ချစ်ချင်းတော့ပေါက်လိုက်တယ်ဟုတ်လို့ကပဲတဲ့ချစ်ချင်းတော့ကပြီးတော့ဒီလိုကဥပါဒကံမှာတော့ငင်းအဲ့ဒီငင်းတော့ချာကြီးရောတို့တော့ငင်းဟာပိုက်ဝင်တဲ့နေကွာကွာတကယ်ဝမ်းသာတယ်ခင်ဗျာသူငွေလက်ခံရတာအဲ့ဒီငင်းကြီးတာလေဆိုတော့အချာကြီးခံရတယ်အချာကြီးကြည့်နေတယ်အချာကြီးတို့ဟိုရနေတယ်ပေါ့နော်ဒီငင်းကြီးကပြုလို့သွားတယ်အချာကြီးရတယ်အဲ့ဒီငင်းကြီးတာလေကြာကြာလေးနေရသူ့ဘလို့တော့မလဲညာတဲ့အဲ့ငင်းရကြာဘလို့တော့မလဲအဲ့ဒါကအာသုကအရေးကြီးနေရတယ်ညာလေမှန်ပါဗျာမှန်ရမယ်အာသုကအရေးကြီးနေရတော့ဒေါ်ကမလေးရဟုတ်ဒေါ်ကစေတာလာရဲ့စေတာဖြစ်တယ်စေမရမယ်မှန်ပါဗျာစေမရရင်စေတာရင်းကြမယ်အဲ့စေတာစေတာရင်းတော့ပြန်ထုတ်လိုက်တဲ့အခါတော့တော်တော်များအောက်ပါတယ်မှန်ပါဗျာဟုတ်လားရေအရေးကြီးနေရလို့ရှိရင်တစ်နေ့ကိုဒေါ်ကအချိန်ကြာလောက်ဖြစ်တဲ့ပုံက50လို့နာနာကစစ်တော်ကိုကြည့်တယ်။အကြံပေးပြီးပေါ့။အဲညာလိုက်လို့ပြီးပြီးတော့ချသွားတာ။ဟုတ်ပါဘူး။ဟုတ်လား။ဟုတ်လား။ညာလိုက်ပြတ်နေတော့ဒေါသဖြစ်ပြီးနည်းလာ။ဖြစ်ကြရတယ်ပါလား။ဘယ်လိုဖြစ်လဲ။ပါတော့ရတယ်။အားသိတာ။ရှင်းလိုက်ရင်အဲ့ဒါဘာသမဏလဲလို့ပြောတော့ဓာတ်ကဘာသမဏလဲ။ဘာဝနာဓာတ်နာသမဏ။ကိုယ်လည်းကြောက်ကြလို့ပြလိုက်တာကဘာလို့လဲဆိုတော့ကံကကိုပါလေးရောပါပါဘုရားရှင်းလိုက်ရင်ပါပါဒါဘုရားဟောနေတာကမေတ္တာသစ္စာသက္ကနာသက္ကနာလေမေတ္တာသစ္စာသက္ကနာကြောက်ကြလို့ပြလိုက်တာတောင်းမှမခုရုပ်လို့မေတ္တာသစ္စာရယ်ပါပါဘာသစ္စာလဲမေတ္တာသစ္စာအမှန်ကအမှန်တရားလားအမှန်ပါဘုရားဘာလို့လဲဆိုတော့အမှန်လည်းမဟုတ်တော့ဘူးဒီလမ်းဆိုတာကမေတ္တာလမ်းဆိုတာကအဲ့ဒီရုပ်တွေသံမာတ္တေဆိုတာကအမှန်လားပေါ့ဗျာသံမာတ္တေဆိုတာကအမှန်ပါဗျာအမြင်လားပေါ့တော့အမြင်မှရှိရမလားမှန်ပါဗျာဒါကြီးဉာဏ်လားသတ္တနာမှန်တာကတော့ရုပ်တွေရေသံမာပေါ့ဗျာအဲ့တော့မှန်တယ်နဲ့အဲ့ဒါရှိရမလားမှန်ပါဗျာအမြင်မှလည်းအပြည့်ပေါ့ဗျာသံမာတော့ပြည့်စုံခြင်းလို့လည်းဖြစ်နေတာမှန်ပါဗျာရှင်းမနေလားဟုတ်ပါဗျာဒါကြီးအရာများတိုင်းမှာစိတ်ကြည်တဲ့တိုင်းမြင်တတ်မှုတွေပေါ်လာတဲ့လူချင်းမှုလေးသားတဲ့အစ်စ်မကြည်လည်းမှုလေးသားတဲ့နာတဲ့ဘုရားဆုဘယ်လိုရှင်းလိုက်မလဲဟုတ်ပါဗျာညာညာကျဆုံးလေးတဲ့ဘယ်လိုရှင်းလိုက်လဲဟုတ်ပါဗျာနောက်ကရုပ်ကဘယ်လိုရှင်းလိုက်လဲအကြောင်းကျတာဖြစ်တဲ့သံတမန်မိလောင်လုံးကားလို့ကြွတ်လို့တာကြွက်ရင်ကိုယ်တည်းကသွားနိုင်ကြတယ်ဒါကြောင့်ကျွန်တော်ညာညာဆိုတာခင်ဗျားတို့ကဆုတ်ဆုတ်ငယ်ရဲ့ကလာပဲဟောနေဟောနေခင်ဗျားပြီးတော့ကြောက်တယ်ဆုတ်ကြင်းတော့လားဆုတ်ဆုတ်ဟောတတ်တယ်တော့ဆိုတော့ဗျာကြီးခင်ဗျားတို့ငယ်ရဲ့စိတ်ဓာတ်ကအထက်တရားဟောဟောတယ်ခင်ဗျားတို့ရတော့ဘူးလို့ပဲဗါလေခင်ဗျားတို့ရတော့ဘူးလို့ပဲအရင်ကမှဘူးတော့ဗျာတမန်တိုင်းပေါ့မယ်နဲ့နောက်ဒီရတော့ဘူးညတော့ဟောကြမှာကဲတော့ဒီကဲအဲ့တော့ဒုက္ခတန်ကဓမ္မတော်ခင်ဗျားတို့လည်းအပင်လေးပါးငွေရဲ့ကိုလည်းခွင်းကြောက်လို့ကြောက်နေတယ်ခဏတော့လည်းကြောက်တယ်ဟုတ်ပါဘူးဟုတ်ပါဗျာနောက်ကခွင်းကြီးကတည်းကလိုက်နေတယ်ခွင်းကတည်းကတိုက်လို့လိုက်နေဆိုရယ်ဘုရားရှင်ချင်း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 တို့ကအရင်ကကြည့်ရတာဟုတ်တယ်
ပဲညီရတယ်ခုပဲညီမယ်ဒီကလာအင်းညမှာဘယ်လိုပြင်မှာပြည်တယ်လဲဟုတ်ပါဘူးဗျာဒါပြင်းပြင်းကလုံးကြီးရတယ်နော်ဟုတ်ပါဘူးဗျာဘာကြီးရတယ်ဘာပြောနေကြောလဲဟုတ်ပါဗျာဟုတ်ပါဘူးဟုတ်ပါဘူးအင်းတော့ဘူးလားဘာလဲဟုတ်လားပြင်လာမှာတယ်ရောကြားမှာကြားရောဒီလိုလဲကောင်းဘူးလို့ပဲတို့တို့ချမ်းမယ်လို့ပြောဗျာဒါဘုရားလေးပြောရင်းဗျာဒါကဏ္ဍအမှန်တရားမျိုးရှိလားဗျာမှန်ပါဗျာဟုတ်ပါလားဒါကြောင့်တို့ကတကယ်ကိုပဲအဲဒီမှာကိုခွင့်ကြောက်လို့ကြားပြီးတော့မက်ကိုနိုင်တာနဲ့စက္ကန့်ချက်ပလာလုံးလုံးကြီးတာလေအဲ့တော့ဒါကဏ္ဍအမှန်တရားနဲ့စိတ်လုံးမလုံးလားဟုတ်ပါဘူးဗျာအရာကျောင်းကျုပ်နေတဲ့ညကျောင်းပါတယ်လေဟုတ်ပါဘူးဗျာဒီနေ့ရတော့ဘောလုံးမှာနော်ကျောင်းကျုပ်နေတဲ့ညနောက်ကအကြောင်းကျုပ်ရဲ့ပေါ်လာတဲ့သမမှန်ပြဖြစ်ပြီးတာနဲ့ဖြစ်ပြီးတာနဲ့အဲဖြစ်ပြက်ကတရားလားဝိပဿနာဉာဏ်လားရဲ့ဝိပဿနာသမမှန်ပါပဲအရာများတော့အရာမှမပြဲပါလားသိရင်ခန္ဓာကဘာရောက်လို့လဲဒီကတည်းကမူလသမထာကိစ္စတွေတရားလားဖြစ်ပြက်လားဖြစ်ပါဗျာအလိုသမထာကိစ္စတွေလည်းဖြစ်ပြက်ပါဗျာဖြစ်ပြက်တဲ့အမြင်သိတာကဖြစ်နေတာကလည်းဒီလိုပါဗျာဒီလိုလည်းရတယ်ဒါနဲ့ခန္ဓာကဖြစ်ပြည့်ရှင်းရနေတာဆက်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 နဲ့ဖြစ်ပြည့်လေးတွေအပြည့်အစုံမလဲရတော့ပြီနော်အာရတ္တဥပက္ခရေဖြစ်ညာအားကောင်းတဲ့ယောဂီတဲ့ဘာကောင်းတဲ့ယောဂီလဲညာအားကောင်းတဲ့ယောဂီအမြင်ကိုဘုရားမလဲရအကျိုးဆက်တယ်နော်အဲ့ဒါညာအားကောင်းတဲ့ယောဂီအမြင်အပြည့်လေးတွေပါဖြစ်လာတယ်ဟုတ်လားကိုကြီးခတ်တယ်လေဒီကပါလေဝိပဿနာကအာနာပါနတွေသိတဲ့ပြပတ်တွေဘုံမတ်တွေခေါ်တယ်ဘီဒီနေ့ကတော့သာသနာခါတာယောဂီရဲ့ကရုဏာဝိပဿနာယောဂီညာအားနဲ့ယောဂီရဲ့ဉာဏ်ကမ္မတန်နဲ့ဈာန်တော်နဲ့လက်ရှိပုံလေးညီမလည်းလို့ရအောင်မတင်လာသင်ရတာသင်ရတဲ့ခြေတို့ထောင်းတော့ညှိတော့ဖြစ်တယ်နော်ဒီကောင်းပြီတက္ကအဲဒီကလည်းဖြစ်တယ်အာရတ္တဝတ္တယောဂီအဲ့ဒါဟုတ်တယ်ဟုတ်ပါဗျာဟုတ်တယ်နော်မင်းကဟောရဲ့အားရတဲ့ကိုကြီးဥစ္စာတွေတို့နေတယ်ပေါ်ပြီးသားဆိုကိုကြီးကတော့ကတည်းကတို့ပါလိုက်တယ်ဟုတ်ပါဗျာသူရှင်လေးများရောက်ပြီးတန်းအောင်ဖမ်းမယ်လို့ပါရှင်လေးတို့ကြားတန်းအောင်ဖမ်းမယ်ဆိုရင်စစ်ဖို့ပြုဆုံးလို့သွားလာတယ်သွားပါလို့နောက်တလဲဆိုတယ်နောက်တလဲဆိုတာချက်လို့ပြန်မှာလို့ပါဟုတ်ပါဗျာနောက်တလဲဆိုတာအားရတဲ့စိတ်ကိုခေါ်ပါဟုတ်ပါဗျာဟုတ်တယ်အခုပဲပြောရရင်နောက်တလဲဆိုတာအားရခေါ်မလဲကြတော့နိုင်သားသိတာနောက်တော့ကျန်တဲ့ကိစ္စကဘုံတော့ပေါ်လာရအောင်။အေးမှတော့ရောင်းချက်ကမသိရသတ္တရကမ္မရာများအများကြီးပြ။အားလို့ရတာလေ။ဒါကြောင့်လို့ဟောဒီသတ္တရကမ္မရာတွေနဲ့ပြည့်စုံမှဘာသာရမှာဒီမှာမှာလားဆိုတော့ဘောပါပါ။အားပါပါ။ဒါကြောင့်ဒီလိုမူလပါဠိတော်မှာပြောပါတယ်။မူလပါဏာကပါဠိတော်ရထဝိဒ္ဓဆိုဒီလိုမျိုးကပါ။အဲ့ဒါသတ္တရကမ္မရာ။အားလို့ရတာလေ။ကဲတော့ဒါရင်သူအားလုံးကလည်းသူချမ်းနာအဲ့ဖြစ်ပြတဲ့ဉာဏ်ကလည်းကရုဏာဝိပဿနာယောဂီပါညာအားလုံးလည်းဘုရားပဒံကာလယောဂီတို့သတ်မိမလားတော့မသိဘူးကရုဏာဝိပဿနာညာအားလုံးရဲ့ယောဂီရဲ့မူလသမထန်းဒီဘယ်နေရာလဲဘုရားဘယ်နေရာလဲအာရတ္တဝိပဿနာယောဂီညာအားအောင်တဲ့ယောဂီရဲ့မူလသမထန်းဒီဘယ်နေရာလဲဘာတွေမှတ်ပြီးဟောလာနေပါပါဘယ်လားဒါကတော့ဆက်လာပါလေ။ပါပါ။ဒါကတော့ဒါကပြောရတယ်လို့ပါလို့။ဩအာနာနာဖြစ်နေရှိသေးတယ်ညာလေး။ဒါရီကဝိသုတိရောက်ရေ။ညာပါမို့ဘယ်လိုလာလို့နော်။ဒါကအာနာနာကပတ်သက်ပါရောပြီးညာအောင်တဲ့ရောပြီးအမြင်ကြီး။အပြည့်ကကျဲလာတာသိကြလား။ပါပါ။အမြင်သိလား။အမြင်သိလာတဲ့အတွက်ကြောင့်တတ္တသတိနဲ့အဘောကိန်းစေတ္တကဒီဘုရားမှန်တာပြင်းနေအပြိယောကမှန်တော့ဆိုတဲ့အတိုင်းအဲ့တော့ရုပ်ရည်ကိုယ်ကမြန်မာလိုကြောက်ရင်စိတ်ကလေးတွေကတော့လောက်အောင်မရှိပါဘူးမရှိပါဘူးမရှိပါဘူးညနာဘာလို့ပြောရမလဲဟုတ်ပြရပါရဲ့ညနာဘာလို့ပြောရမလဲအမြင်အတိုင်းဆိုတာပြောပါလေဘယ်ကနေဒီကနေမှမသိစက်ကြဲဖြစ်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 ဒါမျိုးကတော့ဘူးဟုတ်ပါဘူးခလကနေမရှိပါဘူးမရှိပါဘူးဒါပါလို့ပြောတာလို့အခုညကမှစစ်သားလာပါတော့ဟိုစတာကတရားကမလာရင်ဘာမှမပါလားအမေကလည်းဆရာကလည်းဒီကအမေကလည်းအရှိနေတယ်။အဲ့ဒါတကယ်လည်းအမေကလည်းအမေကလည်းအမေကလည်းအဲ့ဒါဆရာကလည်းဘုရားပြန်တယ်။အဲ့ဟုတ်ပြီကဲအမေကလည်းအမေကဟုတ်ပါလားဆိုတာကလည်းသိဘူး။ဘာမှမဟုတ်ပါလားလို့ထားပြီးပါလား။သိဘာမှမဟုတ်ပါလားဆိုတဲ့အစ်မကနောက်ဆုံးရုပ်တဲ့အဓိပ္ပာယ်ကိုလည်းဟုတ်ပါဗျာ။
ဒီကြောင်လို့ရ